ထိုင်းမြန်မာနယ်စပ်များဝီမျိုးနားမှာအိန္ဒိယနိုင်ငံသားသုံးရာလောက်ကိုဖမ်းဆီးခေါ်ဆောင်ပြီးတော့စိုက်ဘာရာဇဝတ်မှုကျူးလွန်တဲ့အလုပ်တွေအာဓမစစ်ခိုင်းနေသူတွေဟာရွှေကုတ်ကိုမျိုးသစ်ကကေကေပတ်ရာဇဝတ်ခိုင်းဖွဲ့ဖြစ်တဲ့အကြောင်းအိန္ဒိယနိုင်ငံထုတ် ထိုင်းမြန်မာနယ်စပ်များဝီမျိုးနားမှာအိန္ဒိယနိုင်ငံသားသုံးရာလောက်ကိုဖမ်းဆီးခေါ်ဆောင်ပြီးတော့စိုက်ဘာရာဇဝတ်မှုကျူးလွန်တဲ့အလုပ်တွေအာဓမစစ်ခိုင်းနေသူတွေဟာရွှေကုတ်ကိုမျိုးသစ်ကကေကေပတ်ရာဇဝတ်ခိုင်းဖွဲ့ဖြစ်တဲ့အကြောင်းအိန္ဒိယနိုင်ငံကီရာလာပြည်နယ်တောင်အိုက်တီနီးပညာရှင်ကိုဦးပြန်ပြီးတော့လူမျိုးလာခဲ့ပြီးလူမျိုးဖို့အတွက်ငွေအများအများပေးရွေးခဲ့ရတယ်လို့မလ
တရုတ်ကုမ္ပဏီတစ်ခုဖြစ်တဲ့ယထာအိုင်နိုင်ငံတကာဥပိုင်ကုမ္ပဏီတို့ပူးပေါင်းပြီး2018ခုနှစ်ခရီးကအကောင့်တွေပေါ်ခဲ့တာပါခီးသွားဂန္ဓာဖြောပြေးဂန္ဓာနဲ့အိန္ဒိယဂန္ဓာတွေအတွက်အမေရိကန်ဒေါ်လာ15ဘီလီယံဘူးအသုံးပြုတည်ဆောက်ထားတဲ့စီမံကိန်းလို့လူသိများပါတယ်အခုအိန္ဒိယနိုင်ငံသားသုံးရလောက်ထဲကတချို့အခိုင်ခံရတဲ့နေရာဟာ တရုတ်စီးပွားရေးလုပ်ငန်းရှင်စီစဉ်ချန်ဦးဆောင်တဲ့ရွှေကောက်ကိုအင်အားချန်ဝင်းတဲကကေကေဘတ်ရာဇဝတ်ဂိုင်းကဖမ်းထားတာလို့သတိုင်းဆော့ဖ်အိန္ဒိယသတင်းစာကရေးပါတယ်တရုတ်စီးပွားရေးလုပ်ငန်းရှင်စီစဉ်ချင်းကတော့ငွေကြေးခွာချမှုလောင်းကစားမှုတွေနဲ့နိုင်ငံတကာရဲတပ်ဖွဲ့ကလူရှိပြီးပြီးခဲ့တဲ့ဩဂုတ်လအတွင်းထိုင်းနိုင်ငံမှာဖမ်းဆီးခံခဲ့ရပါတယ်ကမ္ဘောဒီးယားနိုင်ငံငယ်
Bibi Pioso Gavari. T. Shwego and Yasimanginega, Kiki Buck, Yazo Gaine Badalu, Lu Mongo Gonguni, Puepchetalu, Lu Kandago Inga Sig Bainigu, Yangwe, Kaimchetesu, Focus Taiwan, Internet Rinza Gale, Jige Bubare. Kiki Buck, Yazo Gaine, Sonegesu, Yamaring and Becca Pianare, Taiwan Tongule, Ogola Tadiaba, Twin, Taiwan Jega Panzi Gavari. A cool online only, ဒီအမဝင်စိုက်ပါရာဇဝတ်မှုကျွလွန်တဲ့လုပ်ငန်းတွေအဓမ္မစီခိုင်းခံရရတဲ့အိန္ဒိယနိုင်ငံသားသုံးရလောက်ဟာထိုင်းနိုင်ငံထဲမှာအိုင်ဒီနှိပညာနဲ့ပတ်သက်တဲ့လာစာခေါင်းတွေအလုပ်တွေရမယ်ဆိုပြီးကြော်ညာတွေကိုတွေ့လို့ထွက်လာခဲ့ကြသူတွေပါသူတို့တရက်ကိုစစ်ချောက်နာရီလောက်အလုပ်ခိုင်းပြီးအလုပ်မလုပ်ရင်ကျင်စက်တဲ့ဒေါ်လာရိုင်းတဲ့ဓာတ်တွေပြင်ထွက်ပြေးရင်တနက်နေ့ပြင်မယ်
သူတို့ဘန်ကောက်ကနေလက်နက်ကင်ဆောင်ချက်တွေထူးထူးထပ်ထပ်ချထားတဲ့မြန်မာနိုင်ငံဘက်ကိုခေါ်သွားပြီးနေစဉ်စိုက်ဘာအွန်လိုင်းကအချက်လက်တွေတရားမဝင်ရယူတဲ့အလုပ်တွေကိုလုပ်ခိုင်းခဲ့တယ်လို့ပြောပါတယ်။လက်ဖြောင့်တပ်သားတွေပါဝင်လက်နက်ကင်ဆောင်ချက်ထားတဲ့နေရာတွေမှာတွာလာလှုပ်ရှားမှုတွေကန့်သတ်ခံရပြီးဖုန်းတွေသုံးတာကိုစစ်ဆေးတာတွေအပြင်အော်စတြေးလျနဲ့နယူးဇီလန်ဘက်ကိုပြေးမထ
cryptocurrency ko cyber ngwe che myaw mya pe ka ya de lo le the times of india tharin sa ga yee ba de tacha id ni pinya shin tyaw ga lo tu byan lut pho twe india rupee ngwe 4 thing jaw dollar 5000 jaw down na khan ka ya de lo le pyan pyo pya ba de aku india naingan thar ri phan khan ni ya de tharin ni di ya pai thwat la bi naw pai ma ro tacha ni ya ri ko pyaung shwe da ri lou ni de lo sit se da ri le po bi lo lou la de chao a phan khan tha ya de india naingan thar tu ga a pyin ko chaung cha tha ba de ဒီကရက်ဇူလိုင်လဇန်ကရေကမြန်မာနိုင်ငံဆိုင်ရာအိန္ဒိယတန်ယုံကထိုင်းနိုင်ငံမှာလက်ကောက်ကောင်ပေးမယ်ဆိုပြီးအိန္ဒိယလောက်ကန်ဖြာယုံခေါ်ယူလာပြီးကိုသတိထားဖို့အိန္ဒိယနိုင်ငံသားတွေကိုသတိပေးချက်ထုတ်ပြန်ထားပါတယ်မြန်မာနိုင်ငံဆိုင်ရာအိန္ဒိယတန်မတ်ကြီးဗီနီလ်ကူမာကိုဆက်သွယ်ပြီးအိန္ဒိယနိုင်ငံသားတွေပြန်လည်လွတ်မြောက်ရေးဆက်လက်ကြိုးပမ်းပေးဖို့လဲအိန္ဒိယနိုင်ငံပြည
ဒီချာဒီပြည့်ချက်ပေးနိုင်ခြင်းမရှိသလိုသူတို့နယ်မြေမှာအိန္ဒိယနိုင်ငံသားများပြားလာအလုံးလုံးနေတဲ့ဆိုတဲ့သတင်းတွေပေါ်မှာအားအသင့်နေကြပါတယ်။အိန္ဒိယနိုင်ငံပြည်နယ်အစိုးရရရှိတွေကတော့အဖမ်းခံရသူတွေလွတ်မြောက်ရေးဘဟုအစိုးရရဲ့အကူအညီဆက်လက်တောင်းခံနေပြီးအတင်းကျပ်လုခိုင်းခံထားရသူတွေဆက်သွယ်နိုင်မယ်တယ်လီဖုန်းနံပါတ်တွေနဲ့အီးမေးလ်တွေကိုလူမှုကွန်ရက်တွေကနေဖြန့်ဝေနေပါတယ်